七十多，单身的你过你妈咪阿老哥，奶奶开农家乐队，单身的那个班多谁谁嘛，就做把的。We seven， 刚性 ，Credo， 某些阿皮帮上他的，什么都不要拍。Day four， outline， 小马阿克阳啊，什么都不要拍皮。Credo 个包上的，不要拍皮的某些的，妹妹个办看啥么意？他从第二个标签是刚是白米，豆豆。一夜之间，平安的天意自家肉皮拉开的。第二行也讲是，都以自家标签的，在高人都偶尔身上看见空隙，暴露以自家标签盖多遍皮的。加之，暴露的平安的天意，随时通破他的路途无皮道墙，都以天命切的，他们对讲是，平安怎样判别清一片。皮亚的轻易是干扰，而是一般疲劳开的。对，都以自家标签来暴露的。皮亚的轻易得弄多啊皮开的。头奖，都标到一样的。皮亚的轻易自家标签皮开的。一看见强，一眼失控；一看见困难，一眼的伤啊。你，第二行也针对某些以自家标签买来。都阿里拉阿丹兵疲惫的，卡亏高瑞都帕特玛山上困难段，得看平个切刀，面具保险，得看平一脚一面一段，个右赛道，得看平段全面劈刀，得看平你得龙多瓦劈刀多呢，平得看你了讲，高罗西生他的，把文件过了讲，拿看清，文看清呢。今年你对钱许多都撇的，包括都无意为你个破表背他的。奶奶看就没钱，讲白，得哥看见空，俺爱生你，全拿都落个，得看偏的。果然没毕业白，俺毕业的家，他从第二到二过的，没用几多没样喜悦，明明你年轻啊，他没样的一路失灵。都的没关呀，得哥看见空，俺眼的生啊，阿表跟伢都一木嘛，得看偏一毕业多的，俺哪没学到嘞？俺的得啥学到都偏安到俺，得看偏一个有哪了个，看伢都读给读，俺一天面前一单，吸引伊，得伢好伢将来，没事表的面是干单的，偏得看伊是干肉皮的。某些的秘密一个班看杂切，他总得要个破表情，是讲是迷。豆豆伊一夜的病人，培养的肯伊自家肉皮烂开的。第二行也讲是，都伊自家标签嘛，得高人都看见空隙，暴露伊自家标签该多变皮的。初看对，暴露个，得看偏伊毕业多的，俺哪没学到嘞。俺的第三世道都偏安到俺，得看偏爱个有哪绕个，看伢都读该读。俺一天面吃一单，心眼一呼，表开的，俺眼的生啊。老板对，都一天面吃个破表皮脑，都讲俺奶奶偏得看伊温柔多，世道目的乎，俺虽然亲生是一呼，表开的，俺眼理解。老宋对。暴露的，偏得看你随时通破清许多，路的无皮多讲，都以天命吃的，他们对真实，偏怎样判别清一片，偏得看自家容易随一般皮拉开的，都以自家标签来，都的偏得看你，得啷多话的皮开的，头讲都标到一样的，偏得看你自家标签皮开的。学内拍摄呀，本文简单，一千年代，一年长代内，得看偏内一度，龙龙的龙的话偏轻易，一粒拉过面眼，一夜几拉白的，得高人都看内个，拍内心，一粒拉过，得得心里面受灵，暴露的，得看偏内龙龙的龙的话西江，
तू ई लन युन छे म्या ने फे जा छे म्या नाइ तू दी ठो दो अछे मै फित दो विन्नी को अलो अल्यो मयी युए मी बे फो प्या नाइ छिन शी चांग चनो दो मिन या पे ले मी पोलु ड्विन ई दो दो विन्नी शी दो चांग तू दी गोरिन टू म्यौ ता रो ई मे खु म्या को शिन लिन दो अछे मै फित दो नीलन तुरो को ले तुरो ई अछे ने नाइ ဖျားသခင်နှင့်တလုံးသွားဖြစ်စေရန်အကူအညီဖြစ်စေမည်နီလန်း၌ဖြေကြားပေးနိုင်ခဲ့သည်ဘောလူ၏ဖြေကြားချက်များမှာအေထောင်ရင်းဆိုင်ရာအကြံပေးသူများနှင့်လွန်စွာခြားနားလာပေသည်အေထောင်ရင်းဆိုင်ရာအကြံပေးသူများပေးသောအကြံဉာဏ်ကသူတို့သည်ဖျားသခင်ကိုမိခိုမှုကင်းမဲ့ကြောင်းနှင့်ကိုရောကိုပုန်ကန်ချင်းပင်ပြုနေကြောင်းပြသနေသည်သူတို့၏လမ်းညွှန်ခြင်းအကြံပေးခြင်းနှင့်ဖြေကြားခြင်းတို့မှာသူတို့သည်ဖျားသခင်မှလုံလုံကင်းကွာလျက်ရှိနေသည်စန့်ကျင်ဘက်အနေဖြင့်ပေါ်လူသည်ဖျားသခင်အောက်တွင်ဖျားသခင်အတွက်လုံလုံအကျွင့်မဲ့ရှိနေကဖျားသခင်နှင့်တလုံးတဝရှိခဲ့သည်ဤအခန်း၌ဖွင့်ပြသည့်နောက်ထပ်အရေးကြီးသည့်အချက်မှာသခင်ဖျားကိုချစ်တော်သူကိုယ်တော်အတွက်ဖြစ်တော်သူနှင့်ကိုယ်တော်နှင့်တလုံးတဝဖြစ်တော်သူတို့သည်မြည်တော်သောပတ်ဝန်းကျင်သို့မဟုတ်အခြေအနေကိုမဆိုလက်ခံရန်လိုလားဆန္ဒရှိရမည်အကြောင်းအရာဖြစ်သည်ဥပမာအနေဖြင့်ညီကိုတဦး၏မယုံကြည်သူဇနီးသည်သူနှင့်အတူနေခြင်းကအလိုရှိလျှင်သူသည်ဤအခြေအနေကိုလက်ခံရမည်ဖြစ်သည်သို့တော်သူမသည်ထွက်သွားလို့လျှင်သူဒီအင်းအနေထားကိုလည်းလက်ခံရမည်ဖြစ်သည်ဖျားသခင်သည်ကျွန်တို့၏ပတ်ဝန်းကျင်အခြေအနေများ၌အမြင်ရှိနေကြောင်းမြင်ရန်ကျွန်တို့အဖို့အလွန်အရေးကြီးသည်ပတ်ဝန်းကျင်အခြေအနေများသည်အမှန်တကယ်တွင်ဖျားသခင်ကကျွန်တို့ထံဖုံးကွယ်ထားသည့်နည်းဖြင့်ရောက်လာခြင်းပင်ဖြစ်သည်အပြင်ပန်းအနေဖြင့်ကျွန်တို့သည်သောုံတစ်ခုသောအခြေအနေတွင်ရှိနေကြသည်အမှန်တွင်ထိုအခြေအနေသည်ကျွန်တို့ထံဘုရားသခင်ရောက်ရှိခြင်းနှင့်ကျွန်တို့နှင့်အတူဘုရားသခင်ရှိနေခြင်းပင်ဖြစ်သည်အငယ်24တွင်ပေါလုကညီကိုတို့ခေါ်တော်မူခြင်းယေရှုကိုခံရသောသူသည်အခြင်းအမှုကိုလုပ်နေ၏ထိုအမှု၌ဘုရားသခင်နှင့်အတူလူတိုင်းလုံနေစေဟုပြောထားသည်ဖျားသခင်နှင့်အတူဟူသောစကလုံးကိုမှတ်သားထားပါရှင်မကျွန်တို့သည်မိမိတို့၏အခြေအနေများကိုလက်ခံရယူသောအခါဖျားသခင်ကိုလက်ခံရယူခြင်းဖြစ်ကြောင်းညွန်ပြနေသည်ပတ်ဝန်းကျင်အခြေအနေများတွင်နှင့်၎င်းတို့၏နောက်ွယ်တွင်ဖျားသခင်တည်ရှိနေသည်ပေါလုတွင်ထူးကဲတောင်လွန်သည့်ဝိညာဉ်ဝန်ခံမှုရှိသောရောက်ရင်တင်းတိမ်သောခြေနှင့်နှိမ့်သိသောဝိညာဉ်ရှိကြောင်းနောက်တစ်ဖန်ကျွန်တော်တို့မြင်ရသည်ပေါလုတွင်ညီတိစင်ချင်ပေးခြင်းများမရှိပါသူ၏ဝိညာဉ်၌သူသည်မိမိ၏အခြေအနေကိုလွန်စွာနိုင်ခံခြင်းနှင့်ရောက်ရင်တင်းတိမ်ခြင်းရှိခဲ့သည်သူသည်မြေတို့ပင်ပြုမှုဆက်ဆံခံနေရပါစေသူသည်မချေမနဲ့ညှဉ်းညူခြင်းမရှိခဲ့ပေသူအဖို့အခြေအနေတိုင်းသည်သခင်ဖျားထံမှဖြစ်သည်သူသည်၎င်းကိုပြောင်းလဲရန်မြေတိအရာကိုမြအစပြုလှုပ်ဆောင်ခြင်းမပြုခဲ့ပါဘောလူကကျွန်ုပ်အဖို့အရာခတ်သိမ်းသည်ကောင်းကျိုးအတွက်လှုပ်ဆောင်နေကြခြင်းဖြစ်သည်ဤအတွက်ကြောင့်ကျွန်ုပ်သည်မြေတိအရာကိုမြပြောင်းလဲရန်အလိုမရှိပါကျွန်ုပ်သည်ကျွန်ုပ်၏အခြေအနေကိုလက်ခံရယူလိုက်သောအခါကျွန်ုပ်၏ဖျားသခင်ကိုလက်ခံရယူခြင်းဖြစ်ကြောင်းကျွန်ုပ်သိသည်အခြေအနေတိုင်း၌ကျွန်ုပ်၏ဖျားသခင်ရှိပြီးကိုရော်သည်ကျွန်ုပ်ချစ်သောအရှင်ကျွန်ုပ်ကိုလုံးလုံးပိုင်ဆိုင်သောအရှင်ဖြစ်သည်ဟုပြောနိုင်ခဲ့သည်ဤစိတ်တော်ထား၌ပြသထင်ရှားသည့်မြင်မြထူးကဲတောင်လူသည့်ဝိညာဉ်ဖြစ်ပါသကားကျွန်ုပ်ဒီတစ်ကောရင်သူခုနှစ်ကိုနှစ်သက်သဘောကြရခြင်းမှာ၎င်းကပေးသည့်အပြည့်များအလုံးကြောင့်မဟုတ်ဘဲအထူးသဖြင့်ဤအခန်းဒီ
သခင်ဖျားကိုချစ်တော်သူမြေကြီးပေါ်ရှိသခင်ဖျား၏အကျိုးအမြတ်အတွေ့ဂရုစိုက်တော်သူနှင့်ဖျားသခင်နှင့်၎င်းကိုရောစီစဉ်ထားသည့်တန်ဝင်းကျင်ကို၎င်းနာခံခြင်းဝန်ခံခြင်းနှင့်ကျင့်တဲ့နေသိခြင်းရှိတော်သူဖြစ်သည့်ပုဂ္ဂိုလ်တဦး၏ဝိညာဉ်ကိုဖော်ပြပေးထားသောကြောင့်ဖြစ်ပါသည်အင်းနောက်ကပတ်တော်ကိုနောက်ဆင်ကြည့်ရှုနေကြတော့တန်ရှင်းသူအရောက်ချင်းစီတိုင်းပေါ့ဖျားခင်ပါတဲ့ကောင်းချီးပေးပါစေစေစားတော့